တောက်ကြန်ကဆန်ဖရန်စစ္စကိုမြို့မှာရှိတဲ့ရုရှားကောင်စစ်ဝင်ရုံးကမီဂိုကောင်းနိုင်ကတက်လာတဲ့မီဂိုလုံမဲမဲတွေဟာကောင်စစ်ဝင်တွေကမီလင်းမိုကလာတာဖြစ်တယ်လို့မိသက်ဌာနကပြောပါတယ်ဒေါ်နယ်ထရန့်အစိုးရရဲ့အမိန့်နဲ့ပိတ်သိမ်းရတော့မှဖြစ်တဲ့ကောင်စစ်ဝင်ရုံးတွေကနေဒီလိုမီဂိုတွေထွက်လာခဲ့တာဖြစ်ပါတယ်တောက်ကြန်နေခင်ပိုင်းမှာတော့ရုံးတွေကဝန်ထမ်းတွေပစ္စည်းတွေတင်ဆက်ပြီးကားပေါ်တင်နေကြတာတွေ့ရပါတယ်မိဂိုတွေထွက်နေတဲ့အတွက်စုံစမ်းဖို့ကောင်စစ်ဝင်ရုံးကိုမိသက်သမားတွေရောက်သွားတော့သူတို့ကိုရုံးထဲပေးမဝင်ဘူးလို့ San Francisco မြို့ရဲ့မိသက်ဌာနကပြောပါတယ်။ကောင်စစ်ဝင်ရုံးဝန်ထမ်းတွေကမိသက်သမားတွေကိုဘာပြဿနာမှမရှိကြောင်းပြောခဲ့တာကို AB သတင်းထောက်တစ်ယောက်ကကြားခဲ့ပြီးရုံးထဲမှာဘာမှသက်သက်ကွက်ကွက်မသိတဲ့အရာတွေကိုမိနဲ့ရှုတ်နေတယ်လို့လည်းပြောပါတယ်။